ကျွန်တော်တို့အခုတင်ဆက်မဲ့အစီအစဉ်အားဆိုရင်လွတ်တော်ကိုယ်တော်လောင်းမိတ်ဆက်နဲ့နိုင်ငံရေးပါတီမိတ်ဆက်ဖြစ်ပါတယ်ခင်ဗျဒီနေ့ကျွန်တော်ဆက်သွယ်မေးမြန်းမဲ့သူကတော့ပြည်တော်စုကြံ့ခိုင်ဖွံ့ဖြိုးရေးပါတီရဲ့ပြောရေးဆိုခွင့်ရှိသူလည်းဖြစ်ပြီးတော့ကလောမျိုးနေရာနေပြီးတော့ပြည်သူလွတ်တော်နေရာနေဝင်ရောက်ရှင်းပြနိုင်မဲ့ဒေါက်တာနန္ဒာလမြင့်ဖြစ်ပါတယ်ခင်ဗျ
Okay. Hello, the dying are in Mahame Puerta and Yuri Shila, Uma, you got one man, Naya, and Blue Lomas will be on Mahame Puerta and Yuri or Shila. Eddie do Muro, the Yukaway on I move alone, Mawana, Yukaway alone, but Lusame Mister Mahame Puerta or General Mishiwahu. To the level, General Yukaway Maro, Benny Amaro, General Mabia, Benny Amaro, Aina Party, Paymaster, and Yuhina, our entire party or Shiva. Okay. အခုတို့ဒီဒီခိုင်မျိုးပါတီကရင်တော့ကတော့ဒါတမတော်ငိမ့်သားတွေဥဆောင်တဲ့ပါတီလို့ဆိုကြတယ်ဗျအခုရုပ်ကပွဲမှာရောဒီကိုယ်စားလှယ်ထဲမှာတမတော်ရဲ့ငိမ့်သားယူတဲ့ခေါင်းဆောင်တွေကဘလောက်ပါလဲမျိုးသမီးအင်ကဘလောက်ပါလဲရတားအင်ကဘလောက်ပါလဲခွဲပြီးပြောလို့ရပြောပြပေးပါဦးကျွန်တော်တို့အခုဝင်ရောက်ရှင်ပြိုင်မဲ့ဥယီထဲမှာတမတော်သားအငိမ့်သားရှစ်ဆယ်ရှစ်ဦးပဲပါတယ်ရာခိုင်နှုန်းအ
ါတယ်။ရခိုင်တို့အဖြစ်ကျွန်တော်တို့ဆရာခိုင်တို့နှီးပါလောက်ပေါ့ကျွန်တော်လောက်ပါပါတယ်ခင်ဗျ။ပြောရရင်တော့အခုရွေးချယ်ထားတဲ့ကိုယ်စားလှယ်လောင်းနေတဲ့မှာအမျိုးသမီးဆရာခိုင်တို့ပါတယ်။ကျွန်တော်တို့အရက်သား93ရခိုင်တို့နဲ့တမရသားအငိမ့်သား900ခိုင်တို့ပဲပါပါတယ်ခင်ဗျ။ကိုယ်စားလှယ်လောင်းနေရတော့ဒေါ်တူတို့စနစ်နဲ့သွားတာတွေ့ရတယ်။ဒါပေမဲ့ကျွန်တော်ဂီမမှာဆိုရင်ဒီဝိညာဉ်သူလို့ဆိုကြတယ်ပေါ့နော်။ဥပမာပြည်ခိုင်ပြုတ်ရင်းကြီးဝင့်ပြီးတော့ဟိုလဲ့လာမျိုးတွေ NLD ပါတီမှာဆိုလဲ့အနီအောင်သူတို့ဟိုလိုဂိုပါတဲ့အင်ကြီးတွေဝင့်ပြီးတော့ထောင်ချီတောင်းချီလက်နေတဲ့လူတွေကြားမှာဒီဟိုပါတီကိုယ်စားလှယ်တွေမပါပေနဲ့အချင်းချင်းကြားမှာပြဿနာတက်နေတာရှိတယ်။အဲ့တော့ဝိညာဉ်သူတွေအနေဝိညာဉ်သူတွေကိုဘယ်လိုထိန်းထားတာမျိုးရှိလဲပါတီကနေကျွန်တော်တို့ဒီ2015ပြီးတော့ပေါ့အခု2020မှာထူးခြားချက်ကကျွန်တော်တို့ပါတီအနေနဲ့ကဒီကျန်းမာရေးအရာကျွန်တော်တို့ပါတီဝင်တွေကိုပြည်သူလူထုကိုကျန်းမာရေးအရာထိခိုက်မှာဆိုးတဲ့အတွက်တက်နိုင်တဲ့များကျွန်တော်တို့ဒီလူစုလူဝေးကိစ္စကိုကျွန်တော်တို့တော်တော်လေးဟိုရှောင်ပါတယ်ရှောင်ပြီးတော့ကျွန်တော်တို့ဒေါ်တူတော်သွားတာအွန်လိုင်းကနေသတင်းစကားလေးတွေပြီးတာဒီလိုဆောင်ရွက်ကြတာပေါ့တိုးတော်လေးပဲကျွန်တော်တို့ပါတီကိုဝင်းရံထောက်ခံနေတဲ့ပြည်သူလူထုကအခြားအဖွဲ့အစည်းတွေအုံနဲ့ကျင်းနဲ့အင်အားပြလာတော့မြင်တဲ့ခါကျတော့သူတို့လည်းဒီအင်အားပြကျင်းတာပေါ့အင်အားပြကျင်းတယ်သူပြည်ခံမျိုးမှလည်းငါတို့ဝင်းရံနေကြတယ်ငါတို့ထောက်ခံနေတွေရှိတယ်ငါတို့အင်အားကိုလည်းငါတို့ဒါပြကျင်းတယ်ဆိုတာမျိုးလေးတွေဖြစ်ပေါ်လာပြီးတော့မှခုနလိုအင်အားပြတဲ့လုပ်ငန်းစဉ်တွေပေါ်တာပေါ့ကျွန်တော်တို့လည်းဒီကျမကြီးအတွက်တော့အင်မတန်စိတ်ပူပါတယ်အဲကျွန်တော်တို့တနေ့နေ့မြန်မာဒီအင်အားပြတဲ့နေရာမှာလေခုနလိုကျမကြီးဝီးဒနာညွန်ကြချက်တွေနဲ့အညီအစီအမံဆောင်နေအောင်လေကျွန်တော်တို့မြစ်တာရက်ခံပါတယ်ကျွန်တော်တို့ဝင်းရံသူတွေကိုလေပြောတော့လည်းပဲခုနကပြောလေပြည်သူဆန္ဒဖြစ်တဲ့အတွက်တော့ကျွန်တော်တို့ကလည်းအခက်ခဲရှိပါတယ်တနေ့နေ့မြန်မာကျွန်တော်တို့ထိန်းဟိုဘယ်လိုပြောမလဲကျွန်တော်တို့ဒီလူစုလူဝေးမဖြစ်ဖို့ထိန်းကြောက်ပါတယ်မြစ်တာရက်ခံပါတယ်မဖြစ်မနေပြည်သူဆန္ဒအရာဆောင်ရွက်ပေးရတဲ့ကိစ္စဆောင်ရွက်တဲ့အခါမျိုးမှာလေကျွန်တော်ကျမကြီးဝင်းရံဌာနရဲ့ညွှန်ကြားချက်တွေနဲ့အညီကျွန်တော်တို့ဆောင်ရွက်ကြဖို့ဒါကျွန်တော်တို့မြစ်တာရက်ခံတာရှိပါတယ်ဆိုတော့တနိုင်ငံလုံးအတိုင်းအတာနဲ့တော့ဒီထင်းထင်းသေးသေးနဲ့ကျွန်တော်တို့ဒါဆောင်ရွက်နေတဲ့အနေအထားဖြစ်ပါတယ်နောက်တစ်ခါခုနလိုအကြံဖက်မှုကိစ္စမျိုးဆိုတာကလည်းဒါပုံပုံလေးလေးပြောရလို့ရှိရင်ပြည်ခံမျိုးပါတီကဒါဘူထာနာချုပ်ကနေတစ်ဆင့်ပါတီအစင်းကြီးကိုလက်ညှိုးထားပြီးဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့ကိုယ်စီစီဦးနာဒီပါတီဝင်းရံလို့ဝင်းရံတဲ့သူတွေကိုလည်းမြေတရခန္ဓာတာကဝင်းတဲ့အချိန်မှာအရေးသေးတာတောက်စားခြင်းမပြုဖို့ဒုဒါလက်နဲ့တွေမဆောင်ဖို့ဒီဒီအဖွဲ့အစည်းဟိုမှာတစ်ဖက်အဖွဲ့အစည်းဟိုမှာကျွန်တော်တို့ဒါဟိုနောက်ပြောင်ခြင်းမပြုဖို့
အဲ့ဒါအသေးစိတ်ကျွန်တော်တို့မှာကြပြီးဖြစ်ပါတယ်အဲ့ဒီအတိုင်းလေကျွန်တော်တို့ပါတီဝင်တွေဝင်ရသူတွေကလိုက်နာကျေးဇူးကြပါတယ်သို့တော်လည်းပဲဖြစ်စဉ်တွေအားလုံးကြီးလိုက်လို့ရှိရင်စက်တွေရန်စကြအဖွဲ့အစည်းတစ်ခုကဖြစ်ပါတယ်အဲ့ဒါလမ်းပိတ်တာတွေတားဆီးတာတွေနောက်တစ်ခါမလျော်မကန်တွေပြုမှုလုပ်ကင်ပြတာတွေဒါတွေလည်းအွန်လိုင်းမှာအားလုံးတွေ့နေကြပါပဲဖြစ်ပါတယ်တရားညတာမှုရှိမယ်ဒီလာမယ့်ရုပ်ောက်ပွဲကလွတ်လပ်ပြီးတော့ညတာမယ်လို့ညှော်လင့်လာအခုအနေထားကိုအကဲခတ်ကြည့်ပေးပါဦးအကဲခတ်ပြီးတော့ပြောရတော့ပြောပေးပါဦးလက်ရှိအချိန်ဒီတော့လွတ်လပ်ပြီးတရားမြတ်တော်တွေရွေးကောက်ပွဲဖြစ်ဖို့မျှော်လင့်လာလို့မင်းမျှော်လင့်ပါဦးခင်ဗျာကျွန်တော်တို့ကရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ကြေညာချက်တွေလှုပ်ဆောင်ချက်တွေလေးလာတောက်လျှောက်ကျွန်တော်တို့ထိုင်လေးလာနေရတာသုံးသက်နေရတဲ့မှာတော့အင်မတန်လွတ်လပ်ပြီးတရားမြတ်တော်တွေရွေးကောက်ပွဲဖြစ်ဖို့အင်မတန်ခက်ပါလိမ့်မယ်ကျွန်တော်တို့အနေနဲ့ကလည်းနိုင်ငံရေးပါတီဖြစ်တဲ့အားလျော်စွာဒီပြည်သူဆန္ဒအတိုင်းကျွန်တော်အဆုံးဖြတ်ခံနိုင်မှုအတွက်ကလည်းရွေးကောက်ပွဲကိုကျွန်တော်တို့ကလည်းဝင်ရောက်ရှင်မရှင်ပြန်လို့လည်းမရမဖြစ်ဘူးပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီရွေးကောက်ပွဲဖြစ်စဉ်မှာလည်းပါဝင်ရတယ်တစ်ဖက်ကလည်းကော်မရှင်ရဲ့အနေအထားကလည်းတန်းစီသုံးရင်းစရာကောင်းတဲ့အနေအထားဖြစ်တဲ့အတွက်တော့အခုချိန်ဒီကျွန်တော်တို့ကဒါရွေးကောက်ပွဲကော်မရှင်ကိုစောင့်ကြည့်သုံးရင်းစိမ့်နေပဲကျွန်တော်တို့ပြည်သူ့ဆန္ဒကိုခိုင်ဖို့ကြိုးစားနေရတဲ့အနေအထားဖြစ်ပါတယ်ခင်ဗျာထုတ်ပြန်ကြေညာချက်တွေကြီးလိုက်ခြင်းအပြင်တော့နိုင်ငံရေးပါတီများအတွက်ကဟိုပုံမှန်လေးပြောရင်လက်ရှိအနိုင်ရပါတီကလွယ်လွယ်ကျန်တဲ့ပါတီတွေအတွက်ကတော့တော်တော်ကိုစိုးရိမ်စရာကောင်းတဲ့အဲစိတ်မချမ်းမြေ့ဖို့ကောင်းတဲ့ထုတ်ပြန်ကြေညာချက်တွေမျိုးပဲကျွန်တော်တို့တွေ့နေရတယ်။ဆိုတဲ့အခါကျတော့ကျွန်တော်တို့မှလည်းအဲဒီတွေကနေပါဟိုမှန်မှန်ကန်ကန်ဖျက်ဖျက်ရတာဖြစ်ဖို့တောင်းဆိုရင်အဲကျွန်တော်တို့ကလည်းပါတီတွေကလည်းဒါကော်မရှင်နဲ့အပြန်အလှန်အကြံပြုအကြောင်းကြိုင်ကျွန်တော်တို့ဆိုတဲ့ဒါအိတ်ဖွင့်ပေးတာတွေပဲပေးထားတယ်ပေါ့နော်ဘယ်လိုဒီဖြစ်သင့်ပါလဲဘယ်လိုဒီလုပ်သင့်ပါလဲဆိုပြီးအဲ့လိုပဲကျွန်တော်တို့ဟိုညီနဲ့ဆောင်ရွက်ရင်းနဲ့ပဲပြည်သူဇနားနဲ့အညီပေါ်ပေါက်လာမယ်အစိုးရတဲ့ပြည်သူဇနားနဲ့ညီပေါ်ပေါက်လာဖို့ပဲကျွန်တော်တို့ဒါမျိုးကျူပွင့်လိမ့်မယ်တော့ဆူတောင်းနေရတယ်ပေါ့ဗျာကျွန်တော်တို့အကောင်းဆုံးတော့ဖြစ်အောင်တော့စူးစမ်းနေပါတယ်ဟုတ်ကဲ့ခင်ဗျာအခုဒီရွေးကောက်ပွဲမှာအနိုင်ရခဲ့မယ်ဆိုရင်ပြည်ခိုင်ပြိုးပါတီအနေနဲ့အစိုးရဖွဲ့နိုင်နေတယ်ဆိုရင်ဘယ်လိုတွေလုပ်မယ်ဆိုတာမျိုးရယ်ဥပမာဟိုလုံးဝကြီးမနိုင်လို့ညွတ်ပေါင်းဆိုးရဖွဲ့မယ်ဖွဲ့ရမယ်ဆိုရင်လို့ရမယ်အစီအစဉ်ပေါ့ဒီလိုမျိုးအစီအစဉ်တွေရောချမှတ်ထားတာမျိုးရှိလားခင်ဗျာကျွန်တော်တို့မှာဖြစ်လာနိုင်ခြေအပေါ်မှာမူတည်ပြီးတော့မှအားလုံးကိုကျွန်တော်တို့သုံးသပ်ပြင်ဆင်ထားပြီးဖြစ်ပါတယ်အဓိကကမိမိပါတီတရက်ထင်းနေပဲအစိုးရဖွင့်နိုင်ပြီဖြစ်စေအဲ့ဒါမြေပြည်အဖွဲ့အစည်းနဲ့မဆိုလက်တွဲပြီးတော့မှညမောက်ဖျက်စီပဲဖြစ်စေကျွန်တော်တို့အဓိကကျွန်တော်တို့ရဲ့ဘုံကြီးမန်းချက်ဖြစ်တဲ့မိမိနိုင်ငံနဲ့မိမိလူမျိုးဒီဒီငင်ငင်အေးအေးချမ်းချမ်းလုံလုံချုံချုံနေနိုင်ပြီးတော့သူတို့ရဲ့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ရေးကိုကျွန်တော်တို့တအားအကောင်တွေဖော်ပြကြပါမယ်ဖြစ်ပါတယ်။အဲနောက်ဆုံးအနေနဲ့ကတော့ကိုဒီပြည်သူကိုလှုပ်ကျွေးပြုဖို့ကပြည်သူကမဲပေးမှဖြစ်မှာဆိုတော့ကိုယ်တိုင်ကလည်းကလောမျိုးနယ်ကနေပြီးတော့ပြည်သူလွတ်တော်နယ်ကဝင်ပြိုင်မယ်ဆိုတော့ဒီကလောမျိုးနယ်ကမဲဆန္ဒရှင်တွေရဲ့နောက်ပါတီကိုမဲပေးဖို့တိုင်းနိုင်ငံလုံးကမဲဆန္ဒရှင်တွေကိုပါတီကိုစားရောကိုယ်တိုင်ကကိုယ်စားလှယ်လောင်းဖြစ်တဲ့ကိုယ်တိုင်အတွက်ကဘယ်လိုများပါဟိုဒီလူလူတို့ကိုမဲရဖို့ဗာရင်ပြောခြင်းသေးလေဗျာဗာကတိကိုပေးခြင်းလေခင်ဗျာကျွန်တော်တို့တိုင်းပြည်နဲ့လူမျိုးရဲ့အမျိုးသားအကျိုးစီးပွားကိုအကောင်အထည်ပေးထားတဲ့ဥပဒေတွေရှိပါတယ်ဒါတွေကိုဒီကာလမှာကျွန်တော်တို့ဖြတ်သိမ်းရတာရှိရပေါ့နော်ဒါမျိုးဥပဒေတွေကိုကျွန်တော်တို့အမြန်ဆုံးပြန်လည်ပြဋ္ဌာန်းနိုင်ဖို့ကျွန်တော်တို့စူးစမ်းဖို့ရှိတယ်နောက်တစ်ခါကျွန်တော်တို့တိုင်းပြည်နဲ့လူမျိုးပေါ့နိုင်ငံတော်နဲ့နိုင်ငံသားရဲ့အမျိုးသားအကျိုးစီးပွားကိုထိခိုက်စေနိုင်တဲ့ဥပမာကလေးတငယ်မွေသားကိုဆိုင်ရာဥပဒေမျိုးတွေပေါ့ဒီလိုအလားတကျဥပဒေမျိုးတွေကိုကျွန်တော်တို့ဒါချက်ချင်းပြန်လဲသုံးသက်ဖြတ်သိမ်းသွားဖို့လိုတယ်ကျွန်တော်တို့မြင်တယ်နီကျွန်တော်တို့ပြည်ခိုင်ပြိုးပါတီကိုပြည်သူတွေယုံကြည်လို့တောင်းပေးခဲ့မယ်ဆိုရင်စီးပွားရေးကောင်းမွန်လာအောင်ပြန်လဲဥမော်လာအောင်ပြည်သူတွေကျွန်တော်တို့စီးပွားရေးကောင်းမွန်ဖို့လုပ်ကံပြီးတော့မှအဆင်ပြေရအောင်ကျွန်တော်တို့ဆောင်ရွက်ပါမယ်ပြည်တိုင်းပြည်တည်ငြိမ်အေဂျင့်လုံခြုံအောင်ကျွန်တော်တို့ဆောင်ရွက်ပါမယ်ဒီနိုင်ငံနဲ့ဒီလူမျိုးကိုအကာအကွယ်ပေးနိုင်ဖို့ကျွန်တော်တို့အစံကိုလူသားဆောင်ရွက်တော့ပါမယ်။ဒါကြောင့်တိုင်းပြည်နဲ့လူမျိုးကိုချစ်တဲ့ပြည်သူများဟာကျွန်တော်ပြည်ခံမျိုးပါတီကိုယုံကြည်ကြည်မဲပေးလိမ့်မယ်လို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်။ပြည်သူတွေမျှော်လင့်ယုံပေးမဲပေးတဲ့အတိုင်းလဲစိတ်မပြတ်စေရပါဘူး။နောင်နာမရစေရပါဘူး။အဲ့မျှော်လင့်ချက်ကိုအကောင်းဆုံးပြည်မီနိုင်အောင်ကျွန်တော်တို့စူးစမ်းဖြည့်ဆည်းဆောင်ရွက်ပါမယ်လို့ကျွန်တော်အနေနဲ့တင်ပြလိုပါတယ်။